American Nangan, California Pine Elevai Ma Shi de Fresno Myo Ma, Atat 39 Nye Ywe Myo Da Ta U Ga Tanan Ne Pye Khet Khe De Atwe, Lu Tong Te Song Mi Ta U Tanya Ya Shi Khe De Lu Anabai Ne Ga Pyo Ba De. Dilo Pye Khet Khe De Tanan Tama Go Ro, Ye Ta Phwe Ga Phansi Thain Thain Nang Ne De Lu Ti Ya Ba De. Fresno Myo Ye Ye Chou Phit Tu Jerry Tanya Ga, African American Lu Myo Phit Pi, Corey Ali Mohammed Lu Ami Ya De Tanya Shi Tu Go Phansi Kho Song Twa Chain Ma, Ala A Shin Da A Ji Nyet Song Lu Arab Ba Da Ne Oh Hit Pyo Su Khe De Lu Pyo Ba De. Tavi Mele, Elo, Tapia Muri, Pilo Keraha, a temper, Daikaimu, Chenai, where Mashiwe, a Mondiaja, Juno, Gere, Yasawimu, Homohogoro, Sonsen Sissi Muri, Pilo Nibi, Chitelu, Dugap Yoware, Mohammedha, Bigere Tabaga, Lenname, Lonzo, Tapuwe, Ugo, Fresno, Murega, Mote, Taku, Abimbama, Tapia Mune, Sheta Quega, Lu Shine, Du Chibi, Tuya Facebook, Samyana Male, Soyane, Lupurego, Monti, Reposte, Tinga, Du Chitelule, Tayaga, Yoware, Tipiseha, a lean thing the Lu Juno, Gere, yesterday. လူတက်မှုမျိုးဖြစ်ပြီးတအူးတယောက်ကလူတက်မှုကျူးလွန်မဲ့ရည်ရွယ်ချက်နဲ့အကြောင်းမဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသူကပြောပါရယ်။ဒါပြင်တေဆုံးသူတွေအလုံးဟာလူဖြူအမျိုးသားတွေဖြစ်ပြီးအဲ့ဒီတနက်ပြစ်ခတ်မှုကိုမိုဟာမက်တအူးတွေကကျူးလွန်ခဲ့တာဖြစ်နိုင်တယ်လို့လည်းသိရပါရယ်။အခုလိုမျိုးလူတက်မှုတွေကိုစိတ်လွတ်လပ်လွတ်ကျူးလွန်ခဲ့တဲ့ဖြစ်စဉ်ဟာ လက်နက်ထိန်းချုပ်မှုနဲ့ပတ်သက်ပြီးအမေရိကန်နိုင်ငံမှာကာလ၈အငင်းပွားမှုတွေဖြစ်ပေါ်နေမှုကိုပြန်လည်နှိုးဆွပေးလိုက်တယ်လို့ဖြစ်သွားနိုင်တယ်လို့သိရပါတယ်။အမေရိကန်နိုင်ငံမှာတနက်ကင်ဆောင်ပြီးရန်ကားမှုတွေကြောင့်နှစ်ဆယ်လူ3000ကျော်သေဆုံးနေရပြီးအဲ့ဒီတွေကတဝက်ခန်းကတော့အသက် 18 ရက်အဖွဲ့အစည်းတစ်ခုဖြစ်တဲ့ Can Violence Archive အဖွဲ့ရဲ့ website မှာဖော်ပြထားပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကလည်းလက်ရှိအခြေအနေထိတနက်ကင်ဆောင်မှုထိန်းချုပ်ရေးမူဝါဒနဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းထုတ်ဖော်ပြောကြားခြင်းမရှိသေးသလိုအင်ဖြူရော်နဲ့ကွန်ကရစ်ကိုရီပက်ဘလစ်ကန်တွေကထိန်းချုပ်ထားမှုကြောင့်ထရမ့်အစိုးရဟာလက်နက်ဥပဒေအပေါ်ဖြေရှင်းမှုတွေပြုလုပ်မှာကိုလည်းအ